Hello, my Mangalava. Hobby general tutorial Sadim Bono. Hobby general tutorial Mating. To know ya Paulo the tutorial Madim Yadalebono. To know Biochamare. Hobby Paulo so general the sea general don't need up home. Don't need a poma, Pietaluba. Hobby aku Bianyabi, Bianyalu Biantin up your body. Tajamo general Dolly Java, not the Pella or sheep Malamadi, Madena. Hobby error Tignisa de Mame. Hobby general below tutorial demos or Tiganito general the local library one not in Sketchware library general tower Jua scanner but not Jua scanner so when you Jire Kamuma general a judo male general library don't have one to me library you don't have a look on the new general go a Kubai library Pandijin a Kaja no go a Kubai library Pandijin and below Pandiam as well think you much about it hobby error general or Pandi Lame and to the project Kupani Lame mono. A roger the project name or Condo general library Pandima project Condo my lip pro be lame hobby. That's an internal Timapama activity by the you one. But even a general Chava ma do be a Chava pie here me. Hobby error general Java class Kupani Lame. A class name mine to be lame one. Hobby error general Jani Masolo general the Jivida Coglio tell I don't know. Jivida Coglio table general. How Jivida go material Yajano de go or with the leaf fine pebble like me. You know, again, he book a hard one, no mine toast or Java shide. A gone, and that's when the Modima. Jivida one, how egg on net chell out Shimpiagene. How you know the embodied labor, not no contest school, you don't mode embodied, now we do school, you don't mode embodied. How we dima class scoop honey like them, mine toast with class scoop, no? How we now we are dima, mine toast with construct data could this how like that. How we construct that is how a joint legend dima the show to so that Madashi, no? General took Leo Yabo, the should do so that Madago cordon up the should do so that Madago dissolve like that. How we determine general should the dose panibo, the Madaga general the two lessi dose piagene, wabono, a dibadio. Table no dima that's the Dinama so in general tower general Lesia the Mindo so a Java no other Mindo stock this will be a general table below there. Time a Mindo so take a general the general Lesi donate the mind brojama best a little lame general the chat to me a brojama so in a little mamo bono Paulo so Mindo so classica dumia the Masima mo a dead no Ajamo general dumia class male cordono yaon general the two the Very well, the Lessi Baramida, general. A champion low be a bono, to me a highly don't young, a champion low be a me, a general the mind to so mind conda so that the a champion did them bottom, but Baramida the cool pandy be like that. How Baramida the cool pandy light or general the masoe, the construct Madanebon, construct that the sound bonnet, general the contago, the don't generate, Wabono, general a debadio, general the user nebio table. How we does on general the contact and if general the mind contact Yala labor, no? How we daro at Wabo, no? How we demand the Niamado sa here, me general the general Tajin Sabo, me hello was a sab body. How we does when I call you call a hello was a sab yammer, no? How we egg on general the chassanji me? How we does when general got the lot the lessy whatever general CGL. Lolo the project Mapandi they won, no library Mapandi, Lolo the Goga Lulu La Sangia, eh? A roger general wow, Conaga mind tools with a how called Domino, mind tools with a gown called do it. Mind tools, Milo Bilame, Pay Milo Bilame, hobby error news, mind tools. Tigon Java. John the no loyal Java Jama the so and in a saying lame. How we error my general my nega general pow command so mine to their nebio Kanaka yoga shoot to so the mother bono. Shoot to the mother call I may. How we copy your general Titama who generate a DBD name bono, DBD name. Let's see general pay diminium judging so main diminium judging of your dead main ACDI. TI, PI, DY.
main activity dot this ပေါ့နော်ဟုတ်ပြီအဲ့လိုပေးလိုက်မယ်ဟုတ်ပြီဒါဆို save ပြီးတော့ကျွန်တော် run လိုက်မယ်ဟုတ်ပြီဒါဆိုရင် error တက်တယ်ဆိုကျွန်တော်ဘယ်မှာဆိုတော့ဘယ်မှာဟောဖြစ်တာတွက်ကြည့်လိုက်မယ်the method show to in undefined နဲ့ကျွန်တော်တို့ဒီကောင် show to မဟုတ်ဘူးထင်တယ်ကျွန်တော် show ပဲလားမသိဘူးဟုတ်ပြီအဲ့ဒါကြတော့ toast ကိုဖျက်ကြည့်လိုက်မယ်ကျွန်တော် method ထည့်တာမှားနေလို့ပေါ့နော်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ error မတက်တော့ဘူးအဲ့တော့ install တင်ကြည့်ပြီမယ် install တင်ကြည့်ပြီးတော့ကျွန်တော် open လုပ်လိုက်မယ်ဟုတ်ပြီဒါဆိုရင် hello world လို့ပေါ်လာတယ်ပေါ့နော်ဒီမှာ toast ကလေးနဲ့ဟုတ်ပြီနောက်ထပ်ကျွန်တော် trap ပြီးပြန်ဝင်ကြမယ်ဟုတ်ပြီဒါဆိုရင် hello world လို့ပေါ်တယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီ code က error မရှိတော့ဘူးပေါ့ဟုတ်ပြီတကယ်လို့ကျွန်တော်တို့ကဒီကိုထည့်ချင်တဲ့စာကိုထည့်ပြီးလုပ်ချင်တယ်ဆိုလည်းရတယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်ဒီ Java ကိုသွားပြောင်းရနိုင်မယ်ပေါ့ဟုတ်ပြီအဲ့ဒါကိုတော့မပြောတော့ဘူးကျွန်တော်အဓိက guideline လွှဲသွားနိုင်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီလက်ရှိရှိနေတဲ့ကျွန်တော်ထုတ်ရတဲ့ project ရှိရပေါ့နော်တုတ်ဆိုတဲ့ project ကြီးရှိတယ်ဟုတ်ပြီအဲ့ကောင်ကြီးကိုကျွန်တော်တို့ဒီ project ထဲကနေပြီးတော့ခေါ်သုံးကြတော့မယ်အဲ့တော့လောလောဆယ်ဒီ project တွေကခေါ်မသုံးမဲ့နဲ့ကျွန်တော်တို့ဟောလုပ်မယ်အဲ့တော့ဒီဟိုဟာရှိတယ်ပေါ့နော်ကျွန်တော်တို့ .sketchware ဆိုတဲ့ folder ရှိရပေါ့နော်အဲ့ထဲမှာကျွန်တော်တို့ရဲ့လက်ရှိ project ကိုတွားပြီးသုံးမယ်အဲ့တော့လက်ရှိ project ရဲ့ကျွန်တော်တို့ ID ပေါ့နော် ID ရှိတယ်အဲ့တော့ ID ကိုတွားကြည့်လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့က ID ကြည့်လို့ရတယ်ခဏလေး ID ဒီမှာပေါ့နော်ကျွန်တော်စာအနီရောင်လေးနဲ့ ID 603ပေါ့နော်ကျွန်တော်တို့ project ကဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ .sketchware ဆိုတဲ့ folder ရှိတယ်အဲ့ folder တကယ်လို့မပေါ်ဘူးဆိုရင်ကျွန်တော်တို့ဒီဟိုမှာရှိရပေါ့ setting တွေကဟိုဟာ file manager တစ်ခုမှာဆိုရင်ကျွန်တော်တို့ hide ဖြစ်နေလို့ပေါ့နော်ဟော hide folder ပေါ့နော် folder တွေ hide ဖြစ်နေလို့ကျွန်တော်ဒီမှာဆိုရင် hide file ဆိုတာရှိတယ်အဲ့ hide file လေးကိုဖွင့်လိုက်မယ်ဆိုရင်ဒါဆိုရင် hide နေတဲ့ပျောက်နေတဲ့ file တွေလည်းပေါ်လာလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ .sketchware ဆိုတဲ့ folder လေးကိုဝင်လိုက်မယ်ပေါ့နော်ဟုတ်ပြီအဲ့ထဲမှာကျွန်တော်တို့ကဒီ mysync ဆို mysc ဆိုတာရှိရတွေ့လားဒီ mysc ပေါ့ဟုတ်ပြီအဲ့ကောင်လေးကိုဝင်လိုက်မယ်ဝင်ပြီးတော့ကျွန်တော်တို့ရဲ့ ID ကဘာလို့ဆိုတော့603ဖြစ်တဲ့အတွက်603နဲ့ဝင်လိုက်မယ်ဝင်ပြီးကျွန်တော်တို့ဒီထဲမှာ bin ဆိုတာရှိရမှာနော် bin ဆိုတဲ့ထဲကိုဝင်လိုက်မယ်ဆိုရင်ဒါဆိုရင်ဒီမှာဒီကောင်လေးကိုရောက်လာပြီပေါ့နော်ဟုတ်ပြီကျွန်တော်တို့ကဒီဘာကိုသိဖို့လို့ဆိုတော့ကျွန်တော်အဓိကယူမှာကျွန်တော်ဒီ class နှစ်ခုရှိရပေါ့နော်ဒီ class.dat ဆိုတဲ့ file နဲ့ dat file နှစ်ခုရှိရပေါ့နော်အဲ့ file နှစ်ခုကိုယူလိုက်မယ်ဟုတ်ပြီအဲ့ file နှစ်ခုကိုကျွန်တော်တို့ Java ဆိုတဲ့ file ကိုပြောင်းရမယ်ပေါ့နော် Java ဆိုတဲ့ file ပြောင်းဖို့အတွက်ကြာတော့ကျွန်တော်ဒီပုံမှန်ရိုးဟိုပါ file manager နဲ့သုံးလို့မရတော့ဘူးကျွန်တော်တို့ကဘယ်ဟာကိုသုံးရမှာလဲဆိုတော့ဒီ empty manager ဆိုတဲ့ကောင်ရှိရပေါ့နော် empty manager ဆိုတဲ့ file manager ကိုသုံးရတော့မယ်ဒီကောင်လေးကစုံနေပေါ့နော်ဟုတ်ပြီအဲ့တော့ empty manager ကို download ဆွဲချင်တယ်ဆိုရင်ကျွန်တော်ဒီ video ရဲ့ comment မှာ download ဆွဲလို့ရတယ်ပေါ့နော်ဟုတ်ပြီခုနကထဲကိုပြန်ဝင်လိုက်မယ်ဟုတ်ပြီဒါဆိုဒီမှာကျွန်တော် dat file နှစ်ခုရှိတယ်ပေါ့နော်ဒီမှာ dat file နှစ်ခုရှိတယ်အဲ့တော့ဒီ dat file နှစ်ခုကိုကျွန်တော် folder တစ်ခုဒီဘက်မှာအသစ်ဆောက်လိုက်မယ်ဗျာရှင်းသွားအောင်လို့အဲ့တော့ဟုတ်ပြီတခါတည်းတက်လောက်လိုက်တော့ဗျာ folder မဆောက်တော့အဲ့တော့ .sketchware ရတဲ့ကျွန်တော်တို့ကlibrary local library file နေချင်တာဖြစ်တယ်ကျွန်တော် lib ဆိုတဲ့ဟာရှိတယ် lib ထဲမှာ local lib ဆိုတာရှိတယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ဒီညမှာ folder ဆောက်မယ်ကျွန်တော်တို့ဒီ folder ရဲ့နာမည်ကိုကိုရဲ့ library နာမည်ပေးလိုက်ပေါ့နော်ကိုထည့်ချင်တဲ့ library နာမည်အဲ့တော့ကျတော့ my tools library ပေါ့နော် libr ဟုတ်ပြီအဲ့လိုပေးလိုက်မယ် folder name ကိုတောက်ပြီးအဲ့ထဲဝင်လိုက်မယ်ဝင်ပြီးတော့ဒီနှစ်ခုကိုဟိုပို့လိုက်မယ်ပေါ့နော် move လုပ်လိုက်မယ်ဟုတ် move လုပ်ကျွန်တော် copy ပေးလိုက်မယ်ဘာလို့ဆိုတော့ဒီဘက်ပြတ်သွားလိုက်မယ်ဟုတ်ပြီအဲ့တော့ကျတော့ဒီ file နှစ်ခုရလာပြီဟုတ်ပြီအရင်ဆုံးဒီကောင်နှစ်ကောင်ကိုဂျာဖိုင်မပြောင်းခင်ကျွန်တော်တို့သူ့ထဲမှာရှိရမလို့တဲ့ဟာကိုဖြတ်ပြမယ်ပေါ့နော်ကျွန်တော်တို့လိုချင်တာကျွန်တော်တို့ Java ဖိုင်တစ်ခုပဲပေါ့နော် mind.java တစ်ခုတည်းဖြစ်တဲ့အတွက်အဲ့ဒီမှာကျွန်တော်တို့ class.dat ဆိုတာရှိတယ်အပေါ်သောဟာပေါ့နော်အပေါ်ကဟာနှိပ်ရမယ်နှိပ်ပြီးတော့ကျွန်တော်တို့အပေါ်ဆုံးက text editor plus ဆိုတာရှိတယ်အဲ့ကောင်လေးကိုကျွန်တော်တို့ဟိုလုပ်လိုက်မယ် select all ပေးလိုက်မယ် select all ပေးပြီးတော့ okay နှိပ်ရမယ်ဟုတ်ပြီကျွန်တော်တို့အဲ့ထက်မှာကျွန်တော်တို့ကဘာယူမအောင်ဆိုတော့ဒီ mind.activity တစ်ခုပဲယူမယ်ပေါ့နော်ဒီ mind.activity တစ်ခုပဲယူမယ်ကျန်တဲ့ဟာအကုန်ဖြတ်မယ်အဲ့တော့ကျတော့ဒီကောင်လေးဖြတ်ဖို့အတွက်ကျွန်တော်ဒီကောင်ကို delete လုပ်လိုက်မယ်အပေါ်ကကောင်လေး delete လုပ်လိုက်မယ်ဟုတ်ပြီဒီမှာဆိုရင် ကွန်ထဲကဒီကောင်ကိုလည်းဖြတ်လိုက်မယ်ဒီကောင်ကလည်းမလို့ဟုတ်ပြီအဲ့တော့ mind list ထဲမှာရှိရကျွန်တော်တို့ဒီ mind2 ဆိုတာရှိရပေါ့နော်ဟုတ်ပြီအဲ့တော့ကျတော့ဒီကောင်ကို
ဒီကောင်လေးကိုဖြတ်ပလိုက်တော့မယ် sorry ကျွန်တော် import နှိပ်မိလို့ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီကောင်လေး mind လေးတစ်ခုပဲကျန်တော့ရပါတော့အဲ့လိုကျန်တော့တဲ့အချိန်မှာကျွန်တော် save လုပ်ပြီး apes လုပ်လိုက်မယ်အဲ့မှာဆိုကျွန်တော်ဒီ class ကိုကြည့်ကြည့်မယ်ဒီ class တစ်ခုမှာကျန်တာဖြစ်တဲ့အတွက်ကျွန်တော်ဒီအောက်က class 2ကိုဖြတ်ပလိုက်လို့ရပြီဘာလို့ဆိုမပေါ့အောင်ဒီထဲမှာကျွန်တော် mind 2ပါတာမဟုတ်အပေါ်ထဲမှာပဲ mind 2ပါတာဖြစ်တဲ့အတွက်ဟုတ်ပြီဒီအောက်က back ဆိုတဲ့ဟာလေးပဲဖြတ်ပလိုက်မယ်ဘာလို့ဆိုတော့ဒီကောင် edit လုပ်လိုက်လို့သူဒီ MD manager ထည့်ပေးတဲ့ဟာပေါ့ဟုတ်ပြီကျွန်တော်တို့လိုတာဒီကောင်လေးတစ်ခုပဲဟုတ်ပြီဒီကောင်ကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးခုနကဒီ desk 2ကြာဆိုတာရှိရပေါ့အဲ့ကောင်လေးကိုကလစ်လိုက်မယ်ဒါဆိုရင် desk ကနေဂျာဖိုင်ပြောင်းသွားပြီဟုတ်ပြီနော်ဂျာဖိုင်ပြောင်းသွားပြီးတဲ့အခြေအနေမှာကျွန်တော်တို့ကနောက်ထပ်ပေါ့ဖိုင်တစ်ခုထည့်ရမယ် config ဆိုတဲ့ file လေးထည့်ရမယ်ပေါ့နော်ကျွန်တော်တို့က file ယူလိုက်မယ်ဒါဆိုရင် config ဆိုတဲ့ file လေးရပြီဟုတ်ပြီအဲ့ထက်မှာကျွန်တော်တို့က config ဆိုတဲ့အထက်မှာ text editor နဲ့သူ့ရဲ့ကျွန်တော်တို့ရဲ့ဟိုဟာကိုရေးပေးရမယ်ကျွန်တော်တို့ရဲ့ package name ပေါ့နော် con.my.lib ဖြစ်ပါတယ်အဲ့တော့ဒီကောင်ကို save လုပ်လိုက်မယ်ဒါပဲကျွန်တော်တို့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ရဲ့ library တစ်ခုဖန်တီးပြီးပြီပေါ့နော် library တစ်ခုဖန်တီးပြီးပြီဟုတ်ပြီကျွန်တော်သူများဖန်တီးတိုင်း library ကြည့်လို့ရတယ်ဒီမှာသူများဖန်တီးတာဆိုလဲ config file တစ်ခုရှိတယ်နောက်ပြီးတော့ desk file တစ်ခုရှိတယ် jar file တစ်ခုရှိတယ်နောက်ပြီး android manifest နဲ့ rest ဆိုတာရှိတယ်ကျွန်တော်တို့ကတော့ဒီ rest ဆိုတာကဟိုဟာတွေပေါ့နော်ကျွန်တော်တို့ဓာတ်ပုံ file တွေတို့ပါတယ်တော့တခြားလိုအပ်တဲ့ file လေးတွေကိုထည့်ထားတဲ့ folder တစ်ခုဖြစ်ပါတယ်အဲ့ကောင်တွေကတော့ကျွန်တော်တို့ကဘာ file မှပါတာမဖြစ်တဲ့အတွက်ထည့်ရမလို့ကျွန်တော်တို့က android manifest လည်းမလို့ဘူးပေါ့နော်ဘာလို့ဆိုတော့ကျန်တဲ့ဟာတွေကိုယူသုံးထားမှာမဟုတ်တာကျွန်တော်တို့ကဒီ tools library လေးတစ်ခုပဲယူသုံးထားတာဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ project ကိုပြန်သွားလိုက်မယ်ဟုတ်ပြီပြန်သွားပြီးတော့ကျွန်တော်တို့ရဲ့ Java file ကိုဖြတ်ပလိုက်တော့မယ်နော်ဟုတ်ပြီ Java file ကိုဖြတ်ပလိုက်တော့မယ်ကျွန်တော်တို့ရဲ့ library နဲ့ပဲစမ်းသုံးကြည့်ကြမယ်ပေါ့နော်ဟုတ်ပြီအဲ့မှာဖြတ်ပလိုက်ပြီဖြတ်ပြပြီးကျွန်တော်တို့ကဒီဟိုဟာရှိရပေါ့ local library ဆိုတာရှိရအဲ့မှာဒါဆိုရင်ကျွန်တော်တို့ရဲ့ library လေးရောက်လာပြီဒီကောင်လေးကိုအမှန်ချပေးလိုက်မယ်အမှန်ချပေးပြီးတော့ကျွန်တော်တို့ရဲ့ခါတိုင်းလိုပဲဒီကုတ်လေးကတော့ဒါပဲပေါ့နော်ဒါလေးပဲထည့်လိုက်အောင်မယ်ဟုတ်ပြီ run ကြည့်မယ်ဟုတ်ပြီဒါဆိုရင် install တင်သွားပြီ open ကြည့်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ရဲ့ library ကအလုပ်လုပ်တယ်ပေါ့နော်ဒီနောက်မှာပေါ်သွားတယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ဒီနေ့ tutorial လို့ဒီလောက်ပါပဲတကယ်လို့ကျွန်တော်တို့ကဒီဟိုပါပေါ့နော် Android development ကိုဒီထက်ဟိုဖြစ်ချင်တယ်ကျွန်တော် data professional ဆန်ပေါ့ဖြစ်ချင်တယ်ဆိုရင်ဒီ Sketchware တွေကပဲဟိုဖြစ်တယ်ဆိုရင် Sketchware ဘတ်ကြီးကိုပဲမလုပ်တဲ့ဘူးပေါ့နော်ကျွန်တော်ဒီ Sketchware နည်းနည်းဘောင်ကျင်းတယ်လို့ပြောလို့ရပါတယ်ဒါ Sketchware ကိုနှိမ့်တာမဟုတ်ပါဘူးဘာလို့လဲဆိုတော့ကျွန်တော်ကိုယ်တိုင်လည်း Sketchware နဲ့စတင်ခဲ့တာဖြစ်ပါတယ်အဲဒါကြောင့်မို့ဒီ Sketchware ကိုဟိုဖြစ်ချင်းမဟုတ်ပါဘူးကျွန်တော်တို့တကယ်လို့ဒီ professional ဖြစ်ချင်တယ်ဆိုရင်တော့ဒီ Sketchware နဲ့ပဲလုပ်လို့မဖြစ်ဘူးကျွန်တော်တို့ Android Studio တို့ဘာလို့သွားဖို့လိုပါတယ်နောက်ပြီးတော့ Java အခြေခံပေါ့နော်တက်ထားဖို့လိုပါတယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်ဒီနေ့ tutorial တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ